ကျွန်တော်ကခရီးသမ္မတထားတဲ့ခရီးအာဇာနည်ဖြစ်လောကမတာချင်းခံရတဲ့ဥက္ကဋ္ဌပေါကြီးနဲ့ကခရီးအာဇာနည်ခေါဆောင်များကိုပြုတဲ့နှစ်90ပြည့်ခရီးမျိုးသားအာဇာနည်နေ့ဖြစ်ပါတယ်။ဒီခရီးမျိုးသားနှစ်90ပြည့်အာဇာနည်နေ့မှာတထုံးခရီးတမ္မတက်မှလို့လို့ပဲ ခရယဘူတနာကျုပ်ပြင်ခရယတမတီးတီးနဲ့ခရယမျိုးသားလေးထံရာဒေသဒီမှာကျွန်တော်တို့ခရယမျိုးသားတွေရဲ့တောင်းဆိုတဲ့တောင်းဆိုမှုလိုအပ်တဲ့လိုအမှုပြုလုပ်ခြင်းပါမယ်ဆိုတဲ့အသိစိတ်ကမဖြစ်မနေလဲခြင်းမပြုလုပ်ခဲ့ကြတဲ့ခရယမျိုးသားနေထံရာဒေသတီးတီးမှာရှိတဲ့ ခေါင်းဆောင်တွေနဲ့အဖွဲ့အစည်းတွေအားလုံးကိုလည်းဒီနေရာကနေကိုပြုလေစာကြောင်းတွဲလို့ပါတယ်။ခေမေသာအာဇာနည်နဲ့ဟာဒီနေ့ဆိုရင်နှစ်90နှစ်တိတိပြည့်တဲ့ပြီဖြစ်တယ်။ခေမေသာနှစ်90ပြည့်မှာကျွန်တော်တို့ဘာကြောင့်ခေမေသာအာဇာနည်နေ့ကိုလာရောက်ကိုပြုအလေးပြုကြောက်ရတယ်ဆိုတာကျွန်တော်အားလုံးရဲ့ စိတ်ထဲမှာနှလုံးသားထဲမှာအုံနာထဲမှာရှိနေကြမှာဖြစ်ပါတယ်။ဒီနေရာရောက်ရောက်ကျွန်တော်ကြည့်နှလုံးသားတွေရဲ့ဒီအာဇာနည်နေ့ကိုကျင်းပရမှာဖြစ်ပါတယ်။နောင်လဲကျင်းပရမှာဖြစ်ပါတယ်။ဒါကြောင့်ကျင်းပရကလေးဆိုတော့ငံကလေးငယ်မှာအာဇာနည်ပြည့်သတ်မှတ်ထားတဲ့အာဇာနည်ခေါင်းဆောင်တွေရှိလို့လူမျိုးတစ်မျိုးမှလည်းသူ့လူမျိုးအတွက်စွန့်လို့စွန့်စား ပြစ်စက်ကျဲသူတို့အနောက်ဘက်ကနေကိုအတိမပြုအာဇာနည်ပြည့်အတိမပြုပြောသူတို့တို့ကိုပြုကြရမှာဖြစ်ပါတယ်။အဲဒါကြောင့်မလို့ဒီနေ့90ပြည့်မှာသူတို့ကြည့်မျိုးသားအာဇာနည်ခေါင်းဆောင်ဖြစ်သတ်မှတ်ထားတဲ့ဥက္ကဋ္ဌစောပေါင်းကြီးတွေကသူတို့အာဇာနည်ပြည့်သတ်မှတ်ချက်ခံရတဲ့ရုပ်တော်ရဲ့အားလုံးကို ဒီနေရာကနေဦးမြောက်ကာဝပြုတော်တို့ကြလိုပါတယ်။ဘုရားဘုရားကြီးဟာပြည်မျိုးသားအတွက်တကယ်ကိုနိုင်ငံရေးလက်ထက်သွန်သောအမျိုးသားရေးဆောင်ရွက်ရမယ့်လုပ်ငန်းစုနှစ်ခုလကောင်းတို့ပြည်မျိုးသားတွေရဲ့လူကြီးနဲ့အမျိုးသားရေးဆန္ဒ နိုင်ငံရေးမြမကျက်တွေကိုရရှိနိုင်အောင်သူရဲ့ပေးစားမှုဆွေးနွေးမှုပြည်နာခံမှုတွေဟာတကယ်ကိုကျွန်တော်ကိုယ်တော်တူပြလို့အတွက်ကန်ဆွဲရမယ်ဆက်လက်တည်ဆောက်ရမယ်ဆက်လက်လှုပ်ဆောင်ရမယ်ဒါတွေဖြစ်ပါတယ်။ဘဝရေးပေါင်းကြီးဟာပညာတတ်ခဲ့တယ်ရှင်နေဖွဲ့ကြီးရခဲ့တယ်ဒါပေမဲ့သူဟာနိုင်ငံတကာမှာရှင်နေလိုက်စားလို့ရပေမဲ့ နိုင်ငံတကာနဲ့အင်္ဂလန်တွေမှာမနေတော့ပဲသူရဲ့ဌာနေသူရဲ့မွေးရပြည်သူရဲ့မျိုးသားတွေစီကိုပြန်လာပြီးတော့သူရဲ့ပညာတွေကိုခုနကစွန့်လုပ်ပြီးတော့အမျိုးသားရေးကိုခုနကချေစုပ်ပြစ်ဝင်ခဲ့တာဖြစ်တယ်။အမျိုးသားချေစုပ်ပြစ်ဝင်ပြီးတဲ့နောက်ပိုင်းမှာအမျိုးသားတွေကတောင်းဆိုကြရခရယူပြည်မျိုးသားစီအိုဥက္ကဋ္ဌအနေနဲ့ဖောက်ကိုရ59ခုမှာတောင်းယူခဲ့တဲ့သူဖြစ်တယ်။ဥက္ကဋ္ဌပေါင်း
ဒီမှာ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 
레시 소야 도모 파사발라 소야예 나레 마티모 마티 조준 뿅모 마티마 마 뿅모 유장베
두하 ဒီကနေ့တော့ရဲ့ခရယုတ်ကမြို့သားစီခေါင်းဆောင်အများရဲ့လက်နက်ကိုင်တော်လန်ရင်းနဲ့တိုက်ပွဲဝင်ရမယ်ဆိုတဲ့ရန်စင်ကိုမြင်းပေခဲ့ပြဲနဲ့လက်နက်ကိုင်တော်လန်ရင်းကိုအားလုံးရဲ့စံတာနဲ့အတူဟောက်ကိုကလေးစနက်ကိုဇန်နဝါရီလ30ရက်မှာစတင်ခဲ့တာဖြစ်ပါတယ်အဲ့ဒါကဒီကေကိုဆွန်းဆွန်းစားရဲ့ တော်လာမှုကိုကျေကိုပြတ်သားတဲ့ခေါင်းဆောင်ပေါင်းပြောက်ဖြစ်ပါဆိုတော့ဒီလက်နက်ကိုင်တော်လိုင်းစပြီဒါဆိုရင်နိုင်အောင်သူတို့ဘလို့လောက်ရမလဲလက်နက်ကိုင်တော်လိုင်းတော့နိုင်အောင်တော့တောက်ရမယ်ဒါကနိုင်ငံကြီးရဲ့ဆိုးဖြတ်လို့မရတဲ့အမြင့်ဆုံးတိုက်ပွဲဟာလက်နက်ကိုင်တိုက်ပွဲပဲဖြစ်တယ်လက်နက်ကိုင်တိုက်ပွဲလုပ်ရင်တော့နိုင်အောင်တိုက်ဖို့လိုမယ် အဲ့ဒါကြောင့်မလို့ပုဂ္ဂိုလ်ပေါ်ကြီးကဒီနေ့လက်နက်ကိုင်တော်လိုင်းလုပ်နေဆိုရင်လက်နက်ကိုင်တော်လိုင်းတောက်ပွဲဟာပထမကြိမ်နဲ့နောက်ဆုံးအကြိမ်ပဲဖြစ်တယ်။ကြိမ်ပဲရှိမယ်ကြိမ်ပဲဖြစ်ရမယ်။တော်လိုင်းဆိုတာနှစ်ကြိမ်မဖြစ်ရဘူး။ကြိမ်တွေနဲ့ခုနကကျွန်တော်နိုင်အောင်တိုက်ရမယ်။အဲ့ဒါကြောင့်မလို့ပုဂ္ဂိုလ်ပေါ်ကြီးကမိတ်ချားခဲ့တဲ့နိုင်ငံခဲ့တ
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တို
ဒီကြောင့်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 ဒီကြောင့
ဥပဒေပေါင်းကြီးရဲ့ချမှတ်ထားတဲ့လူနဲ့ကင်းလို့မရဘူးဥပဒေပေါင်းကြီးရဲ့ချမှတ်ထားတဲ့လူနဲ့ကင်းနေဆိုရင်ဒေသနဲ့ကျွန်တော်ရဲ့ဘယ်နဲ့ကင်းတုံလိုင်းတိုက်ပွဲဟာမဟုတ်ချာစုံပါပဲအဲ့တော့ကြောင့်မလို့ဥပဒေပေါင်းကြီးဟာဘယ်နဲ့ကင်းတုံလိုင်းလုပ်တဲ့ဆိုရင်ကျွန်တော်ပြရမယ်ငုံလေးချက်ကိုခုနကဒီချမှတ်ခဲ့တာဖြစ်တာခဏဒီကျွန်တော်ကင်းမျိုးသားတွေခုနကဒီတိုက်
ဲ့တို့ပြင်းမြို့သားစီယုံပြင်းယုံပြင်းမြို့သားစီယုံကနေခွဲပြဲခဲ့တဲ့ပြင်းရင်အဖွဲ့စည်းတော်တော်များများဟာလဲဒီနေ့အတော်ကြီးမူကိုတိုင်ဆွဲပြီးတော့ရပ်တည်နေတာကိုလည်းကျွန်တော်တွေ့ရမှာဖြစ်တယ်ဒါဟာသူ့ရဲ့ချခဲ့တဲ့မူလမ်းစဉ်မှန်ကဲလို့ပဲဖြစ်တယ်ဆိုတာခုနကျွန်တော်တွေ့ရမှာလက်ငချစကားလည်းမပြောရပြင်းလက်ထဲပြင်းလက်ပြင်းလက်နဲ့ပြင်းလက်ထဲရှိရမယ်ပြင်းပြီးပြင်းပြင်းဆိုရမယ်ပြင်းကံကြမ္မာပြင်းပန်တီးရမယ်ဆိုတော့ဥက္ကဋ္ဌကြီးတိုးချားပြောတဲ့စကားဒီနေ့ကျွန်တော်တို့ဒီရက်နှလုံးထဲမှာကျွန်တော်ရဲ့စိတ်ထဲမှာကျွန်တော်ဥက္ကဋ္ဌမှာကျွန်တော်လှူရှာမှုတွေမှာအားလုံးအဲ့ဒီတိုင်းပဲရပ်တည်သွားရမှာဖြစ်ပါတယ်ဆက်ဆက်လဲကျွန်တော်ကိမျိုးသားတို့ရဲ့လိုချင်တဲ့နိုင်ငံရေးပန်းနိုင်ပြည်မျိုးသားရဲ့လူကျင်တဲ့အမျိုးသားရဲ့ညီမချက်မရမချင်းဟာကျွန်တော်ဥက္ကဋ္ဌပေါကြီးရဲ့ဆမတာခဲ့တဲ့တိုးဆိုတာခဲ့တဲ့လမ်းညွန်ထားခဲ့တဲ့မိမာထားခဲ့တဲ့မူလေးချက်ကိုခုနကျွန်တော်ဝင်လို့မရပါဘူးဒီတိုင်းပဲကျွန်တော်ဆက်လက်ရပ်တည်တိုက်ပွဲဝင်သွားကြမှာဖြစ်ပါတယ်အဒီတော့ကျွန်တော်ဒီမှာရှိနေကြတဲ့ပြည်ရင်မျိုးသားလူတို့အားလုံးနဲ့ပြည်မျိုးသားစီးရင်ပြင်ကင်းဖက်စီးတည်တည်အားလုံးကိုတိုက်တွန်းလိုပါတယ်နောက်တော့ဘုဒ္ဓဘောင်ကြီးနေနဲ့နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းချင်တဲ့ဘောင်ကတူဖြစ်ပါတယ်။အဲဒါကြောင့်မို့1949ခုနှစ်1949ခုမှာနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းဖြေရှင်းဖို့ဥပဒေတွင်တိုက်ပွဲကနေတိုက်ပွဲဝင်ခဲ့တဲ့သူဖြစ်ပါတယ်။အဲဒီကဥပဒေတွင်ကနေတိုက်ပွဲဝင်မဲ့နိလန်းအရာ
နိုင်ငံရေးတိုက်ပွဲတစ်ခုရနိုင်ငံရေးပြဿနာကိုနိုင်ငံအနေနဲ့ကင်ဆွဲတယ်ဆိုတော့ခင်ယူကင်းမျိုးသားစည်းရုံးရဲ့နိုင်ငံရေးတိုက်ပွဲရဲ့လက်ညှိုးချက်တွေမှာချက်မှတ်ပြီးတော့တိုက်ပွဲဝင်ခဲ့တာလည်းဖြစ်ပါတယ်ထောက်ကူရလေးစနှစ်ကိုကျွန်တော်ကတော့ဆက်တင်မှာဒီလက်နက်ကင်တော်လိုင်းစတဲ့ပုံနဲ့ခင်ယူကင်းမျိုးသားစည်းရုံးကနိုင်ငံရေးပြဿနာကိုနိုင်ငံအနေနဲ့ဖြေရှင်းဖို့အစ
바라 수완에 뒤지 타고와 나제 시마 이사 수완에 뒤지 타고와 차서 또마 또마의 공신에 뒤지 나타오네 또 나타오네 리마 그노디 나와 따 나와 수완에 뒤지 나가예 뜨거나 시모드 피시모드 니진과 샤보드 수야 세세네 그래서 손님들이 권하기 필요 해자라 피대 다가 바꾸 뼈들 해서로 나가예 뜨거나 고 나가니네 피시진네 ခင်ယူကိမြတာစီရရဲ့ဆန္ဒဖြစ်ပါတယ်တို့တော်လည်းပဲကျွန်တော်တွေ့ဆုံဆွေးနွေးခဲ့ရတဲ့အဆက်ဆက်ပေါင်းအစိုးရတွေကကျွန်တော်တန်းဆောင်နေတဲ့နိုင်ငံရေးစပွဲပိုင်းနိုင်ငံတကာကိုနိုင်ငံရေးရှင်းတဲ့စပွဲပေါ်ကိုခေါ်ယူခြင်းမပြုလုပ်ခဲ့တဲ့အတွက်ကျွန်တော်လက်နက်ကင်တော်လည်းဟာနေပေါင်း60ကျော်90ကျော်ဒီနေ့ဆက်လက်ခုနတိုက်ပွဲဝင်ရစေပဲဖြစ်တယ်ဒီနေ့ဆိုရင်တော့ ရနေကိုင်တော်လေးတိုက်ပွဲအတွင်နဲ့ရှင်းနေတော့ကျွန်တော်နိုင်ငံရေးတက်မှာကိုနိုင်ငံနည်းနဲ့ရှင်းနေဆိုတဲ့ခဏဒီနိုင်ငံမှုလုပ်ငန်းစင်တဲ့သူ2015တော့နိုင်ငံရေးဆွေးနွေးပွဲရအဖြစ်ကရဆေးရေးကိုကျွန်တော်ပနမဆက်လုပ်ခဲ့တာဖြစ်တယ်2015ရဲ့ဆက်ငါးမှာတော့နိုင်ငံလုံးပြစ်ကတ်တိုက်ခိုက်မှုရဆေးဘောတူစာချုပ်အန်စီ အေရန်နဲ့ကျွန်တော်တို့နိုင်ငံရေးဆွေးနွေးနိုင်ဖို့အတွက်ကျွန်တော်လက်မှတ်ရေးထိုးခဲ့ကြတယ်။ဒါဟာပုံမှန်ပေါင်းကြီးရဲ့မြင်ကျင်နဲ့နိုင်ငံရေးတိုက်အတွင်းကခုဖြစ်တဲ့ဆိုတာလည်းကျွန်တော်ပြောလို့ရတယ်။အဲ့ဒီကြောင့်မလို့ပဲတရားဝင်မြို့သားစီးရတာ2025ခုနှစ်2025ရဲ့လိုချင်တဲ့နိုင်ငံရေးဆန္ဒဖြစ်တဲ့ မျိုးသားတန်းလူရင်းနဲ့ကိုယ်ပိုင်ပြတန်းခွင့်အပြေဝရှိတဲ့ပြည်ပြည်ရရှိရေးတို့မဟုတ်ပြည်ပြည်နယ်ရရှိရေးကိုနိုင်ငံရေးစပွဲဝိုင်းကနေခုနကျွန်တော်စတင်ဆွေးနွေးနေပြီးဖြစ်တယ်နိုင်ငံရေးဆွေးနွေးပွဲမှာဘယ်နှကန်တိုက်ပွဲထက်မလွယ်လို့ဘယ်နှကန်တိုက်ပွဲထက်ပိုပြီးတော့ခုနကဒီကျွန်တော်ကြောက်ရအောင်ကြောက်ရအောင်ကောင်းအောင်ဖြစ်ပါတယ်နည်းနည်းတဲ့သိမ်လို့ရနိုင်ငံရေးရင်က
ကျွန်တော်ရဲ့ချမ်းမာနာခဲ့တဲ့နိုင်ငံတိုင်းမူပန်းမဆုံမနစ်ဆက်လက်ပြီးတော့နိုင်ငံရေးသူညွှန်ပွဲကနေကျွန်တော်လူချင်းနဲ့ပြည်မျိုးသားတွေရဲ့တောင်းဆိုထားတဲ့မျိုးသားတန်းသူတွေနဲ့ပုံမှန်ပြပန်းကွင်းပြောရရှိတဲ့အမှန်ကန်ရရှိတဲ့ပြည်ပြည်ရရှိတဲ့ကျွန်တော်ဆက်လက်ပြီးတော့နိုင်ငံရေးသူညွှန်ပွဲတွေကိုလုပ်သွားဖို့ကျွန်တော်ကဒီသဘောထားတွေနဲ့ဆက်လက်ဆောင်ရွက်သွားမှာလို့ကြ
너 아자니 그 비사게레 아자니 그 고나니 따뜻해 칸다 비사게레 아자니 그 여바 따오야 우니나 저러리 테마 시리 세베 피바 또 로진에 또 민진에 또 루에 따뜻해마 고나니 미야시케 디레 또 민진에 비묘다 루묘예 비비야시예하 저러리 알레 태태마 저러 알레 저러리 알레 부카운데마 설레 ခေါင်းပြောင်းတာဝန်ကိုခုနကျွန်တော်ဆက်လက်ထမ်းသွားရမှာဖြစ်ပါတယ်။အဲ့ဒီတော့ကျွန်တော်အာဇာနည်ခေါင်းဆောင်ရဲ့မိမာခဲ့တဲ့ချမှတ်ခဲ့တဲ့လမ်းညွှန်မှုတွေကိုကျွန်တော်အားလုံးကခံယူရင်းကျွန်တော်ဒီကနေ့မှာအာဇာနည်ပါဝင်ခုနကျွန်တော်ကိုပြုရင်းတို့တွေရဲ့ချမှတ်ခဲ့တဲ့နန်းစဉ်တို့တွေရဲ့ချမှတ်ခဲ့တဲ့မိကြားချက်တို့တွေရဲ့ချမှတ်ခဲ့တဲ့ဆောင်ရွက်ခြင်းနဲ့ လုပ်ငန်းတွေအားလုံးကိုကျွန်တော်တို့ဒီမှာရောင်းနေကြတဲ့သူတွေအားလုံးပြင်နည်းနည်းရမှာရှိတဲ့ပြည်သူတွေအားလုံးကအတူတကွဆက်လက်ပြီးတော့ခုနကျွန်တော်တို့ဒန်းသူဤသူရရှိနိုင်ဖို့ကျွန်တော်လိုချင်တဲ့ပြည်ပြည်ရရှိဖို့ကျွန်တော်လိုချင်တဲ့
ပြောပြီးတော့သူဒီစားဖို့အတွက်ကဟာလက်သေးညီညီနဲ့ကျွန်တော်စီလုံးညီညွတ်မှုစုစည်းပြီးတော့ကျွန်တော်ဆက်လက်ပြီးတော့ခြေကပိုက်ပွဲဝင်ကြရမှာဖြစ်ပါတယ်။ဒီတော့ကျွန်တော်အာဇာနည်ပေါင်းဟိုဒီနှစ်80ပြည့်အခမ်းအနားမှာပဲကျွန်တော်ကိုပြုရင်းအာဇာနည်ရဲ့ဝိညာဉ်တွေဥဒံပြည့်ပါစေ။အာဇာနည်အပေါင်း မြန်မာနာတဲ့မြန်မာကျက်တွေပခုတ်တောင်းတာဝန်ဆက်ထမ်းနိုင်ပါစေ။ကဘာကြေတော်လဲဥဒံမကြေပါဘူး။အာဇာနည်ပေါင်းကိုကျွန်တော်ဂုံပြုလေးပြုဥညွတ်အပ်ပါတယ်။ဒီစုတင်ပါတယ်။